ကမ္ဘာပလာဘောလုံးပြိုင်ပွဲမှာပိုးဆွဲဖို့မျှော်မှန်းထားတဲ့အသင်းတွေနဲ့အာဂျင်တီးနားနိုင်ငံအသင်းလည်းပါဝင်ပါတယ်။ဒီအသင်းရဲ့ခေါင်းဆောင်နာမည်ကျော်ဘောလုံးသမားလီယိုနယ်မက်ဆီအကြောင်း AFP သတင်းတပုတ်ကိုကိုရနိုင်ကတင်ပြပေးပါမယ်ရှင်။အာဂျင်တီးနားအသင်းခေါင်းဆောင်လီယိုနယ်မက်ဆီဟာအသက်28နှစ်မှာတွင်ပဲနာမည်ကြီးဘောလုံးအကျော်မော်တစ်ယောက်ဖြစ်နေပါပြီ။ဒါပေမဲ့အခုလိုအောင်မြင်ဖို့အတွက်သူရှောက်လန်းခဲ့ရတဲ့လမ်းကတော့ကြမ်းတမ်းလှပါတယ်။မက်ဆီဟာအသက်6နှစ်အရွယ်မှာသူ့ရဲ့အရက်က4ပေ2လက်မှပဲရှိတာကြောင့်9နှစ်အရွယ်ကလေးတွေနဲ့မှအတူတူလောက်ပဲရှိခဲ့ပါတယ်။ Me acuerdo de ese nene tan chiquitito tan diminuto ဒီကလေးဟာလူကောင်းလေးအရန်သေးတာကိုကျွန်မမှတ်မိပါတယ်။သူကအရန်ရှက်တတ်တာကြောင့်သူ့အမြဲတမ်းနှစ်သိမ့်ပြီးတော့အပေးရပါတယ်။အချိန်ချင်းဆေးစစ်ခဲ့ပြီးတဲ့နောက်မက်ဆီဟာခန္ဓာကိုယ်ဖွံ့ဖြိုးမှုဟော်မုန်းချို့တဲ့တဲ့ရောဂါဖြစ်နေတာကိုဒေါက်တာဒီယေဂိုရှော့စတိုင်းကတွေ့ရှိခဲ့ပါတယ်။ဒါပေမဲ့မက်ဆီဟာဘယ်တော့မှအရှုံးမပေးခဲ့ဘူးလို့ဒေါက်တာဒီယေဂိုကပြောပါတယ်။ El de el siempre decía ဘလုံးကစားလို့ရတဲ့အထိအရက်ရှိပါမလားဆိုပြီးတော့သူအမြဲတမ်းမေးပါတယ်။ကျွန်တော်ကလည်းသူဟာမာရာဒူနာထက်အရက်ရှိမှာပါလို့ပြောပါတယ်။ဒါပေမဲ့မာရာဒူနာထက်ပိုကောင်းလိမ့်မယ်လို့ကျွန်တော်မသိခဲ့ဘူးဗျ။တကယ်တမ်းမှာလေမက်ဆီဟာမာရာဒေါနာထက်အရက်ပိုရှိခဲ့ပါတယ်။နှစ်တော်ကြာဈေးကြီးတဲ့ဟော်မုန်းအားကောင်းစေတဲ့ဆေးတွေထိုးခဲ့ပြီးတဲ့နောက်အခုဆိုရင်သူဟာမာရာဒေါနာထက်အရက်2စင်တီမီတာပိုရှိပါတယ်။မက်ဆီအတွက်ဆေးတွေကိုတော့အစောပိုင်းမှာသူ့အဖေရဲ့ကျမ်းမာရေးအာမခံတွေကစိုက်ပြီးခဲ့တာဖြစ်ပြီးတော့နောက်ပိုင်းမှာတော့ဘာစလိုနာအသင်းကကုန်ကျခံခဲ့တာပါ။ Olera consciente de que era chiquito. Y que သူကလူကောင်းသေးတယ်ဆိုတာကိုသိရတယ်။အားကစားမှဒါကအားနည်းချက်လို့ပြောလို့ရပါတယ်။ပုံမှန်အဖြစ်ကလေးတွေကြီးလာတဲ့အခါသူတို့ကသူတို့လှဖို့ပြီးတော့သူတို့ကိုကောင်မလေးတွေကြိုက်ဖို့အတွက်အရက်ရှိကျင်ကြတယ်။ဒါမှလို့မက်ဆီကတော့ဘောလုံးပဲကစားကျင်တယ်။ဘောလုံးကစားနိုင်ဖို့အတွက်ပဲအရက်ရှိကျင်တယ်။မက်ဆီကိုအာဂျင်တီးနားနိုင်ငံတတိယအကြီးဆုံးမျိုးဖြစ်တဲ့ရိုဇာရီယိုမျိုးမှာမွေးဖွားခဲ့တာဖြစ်ပြီးတော့သူ့ဖေကတန်မနီဆက်ယုံအလုပ်သမားဖြစ်ပြီးတော့သူ့အမေကတော့အချိန်ပိုင်းတန်ရှင်ရေလောက်တာပါ။မက်ဆီကအသက်9နှစ်အရွယ်မှာပဲဘောလုံးစကစားခဲ့ပြီးပါရမီထူးချွန်တဲ့သူဆိုတာကိုပြသနိုင်ခဲ့ပါတယ်။ဟိုနာဒီယာဘလူရာကွန်လာပေလိုတာ။သူ့ရဲ့ဘောလုံးကွန်ထရိုးကရမ်းကောင်းတယ်။ဘောလုံးကိုနိုင်တယ်။သူ့ရဲ့ဘောလုံးပါရမီကအမခန်းပါ။မြန်လဲအရမ်းမြန်တယ်။တစ်ဖက်ကစားသမားကိုအသာလေးလိန်ခောက်ပြီးကြော်ဖြတ်နိုင်တယ်။မက်ဆီဟာခုဆိုရင်ဘာစလိုနာသမိုင်းတစ်လျှောက်မှာဂိုးအများဆုံးသွင်းထားတဲ့သူဖြစ်ပြီးတော့ FIFA ရဲ့ကမ္ဘာအကောင်းဆုံးဘောလုံးသမားစုကို၄ချိန်ရဘူးတဲ့ပထမဆုံးကစားသမားလည်းဖြစ်လာပါတယ်။လာမယ့်ကမ္ဘာဖလားမှာတော့မက်ဆီဟာအာဂျင်တီးနားပြည်သူတွေရဲ့ကမ္ဘာဖလားပိုဆွဲဖို့ဆိုတဲ့မျှော်လင့်ချက်တွေအိမ်မက်တွေကိုထံပိုးရင်းအာဂျင်တီးနားအသင်းရဲ့တိုက်စစ်ကိုဦးဆောင်သွားမှာလည်းဖြစ်ပါတယ်ဗျာ။